တကယ်စလို့အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Terra and Resonance ရဲ့ Episode 7ပဲဖြစ်ပါတယ် Shibasaki တို့လူစိတ်ထဲကိုရောက်လာတော့ဘုံကလူစိတ်ထဲမှာရှိနိုင်တယ်လူခွဲပြီးရှာကြစို့ဒါပေမဲ့9ယောက်ထဲနဲ့လူစိတ်တစ်ခုလုံးကိုဘယ်လိုလှုပ်ရှားမှာလဲအတားထက်တဲလုံစားရဖို့လို့သေးတယ်ဟမ်ဒီ Force ဆိုပါလားဟုတ်ပြီတဲလုံစားပဲဘုံရှာနေတဲ့ Arata လည်းသူမှန်းထားတဲ့နေရာကိုရောက်တော့ဘုံကိုမတွေ့ရဘဲနဲ့ဖန်သားပြင်ပေါ်မှာ C4 ဆိုတဲ့ရုပ်ပုံကိုတွေ့လိုက်ရတယ်ဟမ်ဒါကနောက်တစ်ခွက်လားချက်မိတ်ဖြစ်အောင်လုပ်နိုင်ရင်ဘုံကိုရှာတွေ့နိုင်တယ်ရှီပါစကီတို့လည်းလေစိတ်ဆောင်ကြည့်ခိုင်းတဲ့ကိုဝင်ရှာကြကဟမ်အဲ့ပုံတွေကရဲတွေခိုင်းထားတာလားဟုတ်တယ်သူတို့ပေးထားတဲ့ပုံတွေကိုဖန်သားပြင်ပေါ်တင်ပေးရမယ်တဲ့တကယ်ရဲတွေရောဟုတ်ရဲ့လားကွာနေပါအောင်ခမားတို့ကရောတကယ်ရဲတွေလားဟီဆာမီကတော့ကင်မရာတွေကိုရှောင်လိုက်လို့စစ်မှတ်ပြီးပျောက်သွားပြီးတနေရာမှာပုံနေတာပဲလေစိတ်ကရဲတွေကိုသူ့ပုံကိုပို့ပြီးရှာခိုင်းလိုက်ဟုတ်ကဲ့ပါဘော့စ်အာရာတာလည်းနောက်တနေရာကိုရောက်တော့ E3 ဆိုတဲ့ရုပ်ပုံတစ်ခုထပ်ပေါ်လာခဲ့ကနေကငါရဲ့အကွက်တွေကိုကြိုသိနေတာပဲထွက်ပြေးသွားခဲ့တယ်ရှီဘာစကီတို့လည်းတိုင်ပတ်နေကြပြီးဘာလို့ရဲတွေကအဲ့ဒီပုံတွေကိုပြခိုင်းထားတာလဲအဲ့ဒီပုံတွေကဘုံကိုတားမဲ့သူကိုပေးတဲ့ message ပဲဘုံထောင်မဲ့သူကလည်းလက်တားမဲ့သူကိုသိနေတယ်လေဒါဆိုရင်ဘုံရဲ့တီနေရတွေကိုရဲတွေတဲ့ကတယောက်ကသိနေတာလား spin ဆိုတာကရောရဲတဖွဲ့ရဲ့လှုပ်ဆက်ပေါ့ဘာပဲဖြစ်ဖြစ်ရဲတဖွဲ့ကိုစောင့်ကြည့်ရမယ်ကင်မရာတွေကိုရှောင်နေခဲ့တဲ့ဟီဆာမီကိုလေစိတ်ရဲတယောက်ကရှောင်ရီသွားခဲ့ကတမက်ဘီကိုပြန်တွေ့ပြီးအေးမလွတ်စေနဲ့အာရာတာကတော့နောက်တနေရကိုရောက်လာခဲ့ပြီးအများသောဖုန်းကနေအတန်ပြီလာက BD3 ဆိုတဲ့တန်လုံစားတစ်ခုကိုထပ်ရခဲ့တယ်ဟီဆာမီလည်း toilet ထဲမှာရဲဝတ်စုံကိုပြောင်းဝတ်လိုက်ပြီးလိုက်လာတဲ့လေစိတ်ရဲကိုချင်းထည့်လိုက်တယ်ကျုပ်ပုံတွေကိုအဖြစ်ရှာနေတဲ့ရှီဘာစကီတို့ကတော့ပုံတွေကစစ်တူရင်ရဲ့နမက်ကွက်တွေမှသိသွားခဲ့ပြီးဒါဆိုရင်ကျိုးကိုက်နေတဲ့လူတယောက်ကစပွဲမှာရှိနေတာပဲဘယ်လိုလူတွေဖြစ်နိုင်မလဲရှီဘာစကီလက်ခေါင်းရှုံနေခဲ့တယ်ဟဲ့အောင်အခြေအနေကောင်းရဲ့လားအေးဒါဆိုရင်ငါတို့ရဲ့ spin number 3ကိုပွဲထွက်ဝတ်ချင်ကြပြီပေါ့လီစိတ်ထဲကိုရောက်နေတဲ့လီစာကိုဖုန်းဆက်လိုက်ပြီးနေရာကကောင်တာတွဲဖေးကလော်ကာထဲမှာနော်လီစာလက်ချောက်နေခဲ့ပြီးဟိုလေနေပါဦးဘာလဲမလုပ်နိုင်ဘူးလားရပါတယ်လုပ်ကြည့်မယ်လေဟီဆာမီကကတ်တူနဲ့ဆာဘာခန်းထဲကိုဝင်လိုက်တော့ကျိုးတွေကိုတွေ့လိုက်ရပြီ MP4 တစ်ခုနဲ့ record ယူလိုက်တယ်။လေစိတ်ဝင်ပေါက်မှာတော့ရဲကားတစ်ခုရှိနေတာပဲ။တော့ကြည့်မယ်လိုက်ခဲ့စမ်း။ Haifu ကတော့ Arata ကိုစောင့်ကြည့်နေပြီ။မစိုးဘူးကောင်လေးနောက်တစ်ခါရှိသေးတယ်။ Arata နဲ့ NH2 ဆိုတဲ့ရုပ်ပုံကိုတွေ့လိုက်ရကစိတ်ကူးနဲ့ပုံဖော်လိုက်ပြီး A1 ကဘီယင်မနဲ့ညီမျှတဲ့အဲ့တော့ chessmate ပဲ။ Lisa ကတော့ toilet ရှိမှာ Simon 2နဲ့ဂျင်းထည့်လိုက်ပြီးအထဲမှာတော့ချက်ပြမီနဲ့မီကို2တွေကိုဖန်တီးလိုက်တာကြောင့်အချက်ပေးတန်တွေထွက်လာခဲ့တယ်။ဘာဖြစ်တာလဲ။ Sandyby area မှာမီကို2တွေကိုတွေ့တယ်။လေစိတ်ရဲတွေကိုတွားခိုင်းလိုက်စမ်း။ကင်မရာ50ကိုပြစမ်းအဲ့မှာကြောင်ပြောင်နေတဲ့လီဆာကိုတတိထားမိသွားကသူ့လူတွေကိုလှမ်းခေါ်လိုက်တယ်။ရှီဘာစကီတို့လည်းရဲကားတစ်စီးကြောင်နေတာကိုသိလိုက်ရလို့လိုက်သွားကြပြီးစောက်ကြည့်နေတဲ့ Haifu လည်းအာရာတာရဲ့ပုံရိပ်တွေကိုတွေ့လိုက်ရပြီမဲ့9မိနစ်တောင်နောက်ကျနေတာကြောင့်ဂျင်းနဲ့ခံလိုက်ရပြီလို့သိလိုက်ရကအာရာတာကိုဖမ်းမှုကားထဲကထွက်လာခဲ့တယ်။ရုတ်တရက်တနက်ချင်းခံလိုက်ရပြီမလုံနဲ့ရက်လိုက်စမ်းအာရာတာဖြစ်နေခဲ့တယ်။ကိုမိတ်ဆွေတွေကိုအခုလိုပဲနှုတ်ဆက်တာလား။ငါကြည့်နေမှသိလို့ဗီဒီယိုတုနဲ့ငါ့ကိုလှည့်စားလိုက်တာပေါ့။ဘာလို့ငါတို့ကိုနှောက်ရက်နေတာလဲ။နင်လည်းသိမှာပါ။ဘုံက chessmate ရှိတဲ့တရား၆ခိမ့်မှာမလား။ဟိုက်ဖူကရှိလိုက်ပြီးကင်မရာမှတ်တမ်းအတူကိုတုံပြီးဘုံသွားရှာတဲ့လူရဲ့မိကိုနဲ့အာယုံလွှဲတဲ့လူရဲ့လူတော့ဆုံတာပဲဒါပေမဲ့အဲ့လာတွေကနင်တို့ရဲ့ဟာကွက်တွေပဲအာရာတာနဲ့လီစာဖက်ခံလိုက်ရတဲ့ကိုချိန်မိသွားခဲ့တယ်ဘုံရဲ့တီနီယာကိုသူ့ကိုပေးလိုက်တာကနင်းရဲ့အမှားပဲရုတ်တရက်လီစိတ်ရဲတွေရောက်လာပြီးအာရာတာကိုဝိုင်းပစ်တာကြောင့်ပြန်ပြစ်ရင်းနဲ့ထွက်ပြေးခဲ့ကရှီဘာစကီတို့ရဲ့တနတ်တန်ကိုကြားလိုက်ရလို့လိုက်သွားကြရင်းနဲ့ထွက်ပြေးလာတဲ့အာရာတာနဲ့ဆုံမိသွားတယ်ရှီဘာစကီလည်းထူဆန်းတယ်လို့ခံစားလိုက်ရပြီးမဲ့ဘော်ဒါတွေကလှမ်းခေါ်နေတာကြောင့်လိုက်သွားခဲ့ရတယ်ညာရောက်တော့အာရတာလည်းဟီဆာမီနဲ့ဆုံပြီးဟဲ့အောင်ဘုံကိုရှာမတွေ့ဘူးကွာရုတ်တရက်ဖုန်းဝင်လာခဲ့ကကဲပါအောင်လေရင်ထဲမှာပိတ်မိနေလို့ဟမ်လီစာလာဘာလို့အဲ့မှာရောက်နေတာလဲဖမ်းခံလိုက်ရတာဟာဘုံကလည်းငါရှိမှာပဲကဲပါအောင်လေရင်ကရုံထဲကနေထွက်လာတာကိုဟီဆာမီတို့လည်းတွေ့လိုက်ရတယ်စိတ်အေးအေးထလီစာဘသူမောင်းနေတာလဲတွားကြည့်အောင်ဟမ်ဘသူမှမရှိဘူးဟာအော်တိုမောင်းနေတာဘုံကရွှေ့နေလို့ရှာလို့မတွေ့တာပဲဒါပေမဲ့ဥတီတဲ့နေရာက106ခိတ်ကွာ5ဆိုတဲ့ဟာမကတကယ်ချီးတော့ပဲလေရင်ကိုထိန်ချုပ်နေတာကလည်းသူတို့ပဲနေမှာအဲ့ဒါဆိုရင်ထင်းချုပ်ရင်မျောစင်မှာရှိနေနိုင်တယ်မျောစင်မှာလည်းအဆောက်တွေချထားလို့နားကိုကက်လို့မရနိုင်ဘူးအာရာတာလည်းတင်းသွားပြီးလူတွေကိုနေရာပြောင်းဖို့တခခုဖန်တီးရမယ်ဒါပေမဲ့လီစာကဘုံနဲ့ရှိနေတာနော်သူ့ကိုကဲမရမယ်နီလန်တခုတော့ရှိတယ်ကွဘုံချနေတဲ့ရှီဘာစကီစီကိုဖုန်းဝင်လာခဲ့ပြီးစုံတော်ကြီးရှီဘာစကီလားဘသူလဲကွစပင်နံပါတ်1ပဲဟမ်ခွေးကောင်ဘာကိစ္စလဲနားထောင်ပဲကြည့်အခုဘုံကကျုပ်တို့ဟာမဟုတ်ဘူးအခုလည်း106ခိတ်ကိုဘုံပါလေလေရင်တစီကဥတီနေတယ်ရက်ချင်းရင်ညော်စင်ဘော်ကထင်းညုံခန်းထဲကိုဝင်ပြီးအော်တိုမောင်းတဲ့စနစ်ကိုပိတ်လိုက်ပါအဆောက်နေရှိလို့ကျုပ်တို့လည်းမတက်နိုင်ဘူးငါ့ကိုအကူကြီးတောင်းနေတာလားကွလူတွေကိုကောက်ွယ်ရမှာခမည်းတော်ပဲလေအေးပါကွမင်းတို့စီကဒီစကားကြားရတာကလည်းဟာသပဲလီစာလည်းထွက်ပြေးဖို့ကြိုးစားနေတော့ဖုန်းဝင်လာပြီးနားထောင်လီစာငါပြောသလိုလုပ်လီစာလည်းအဝတ်တွေကိုခြိလိုက်ပြီးလေရင်ပြင်းပေါက်ကနေခုန်ထွက်ဖို့ကြိုးစားနေတော့ဟီဆာမီတို့လည်းကားနဲ့ရောက်လာခဲ့တယ်သွားနေတဲ့လီရင်ကတက်တာနဲ့တိုက်မိတာကြောင့်လီစာလည်းဟန်ချက်ပြက်ပြီးပြုတ်ကျပြီးမဲ့အဝတ်ကြိုးကြောင့်တန်လန်းကြီးဖြစ်နေခဲ့တယ်ရှီဘာစကီလည်းညော်စင်ကအဆောက်နေကိုအတင်းဝင်တိုးပြီးထင်းချုပ်ခန်းထဲကိုရောက်လာခဲ့ကဟျောက်နေချက်လိုက်စမ်းပြစ်ထက်လိုက်မယ်နော်အခုကစပြီးငါခိုင်းတာလောက်ရမယ်ကြားလားလီစာလည်းအဝတ်ကျိုးကိုဖြီးလိုက်တော့ဖြီးစမီလည်းဖမ်းလိုက်ရကလီရင်လည်းကြောင်လည်းပြောင်းသွားခဲ့တယ်အချိန်ပြည့်တော့ဘုံကပောက်ခွဲသွားပြီးလီရင်လည်းပြက်စီးသွားကညော်စင်ဘော်ကရှီဘာစာကီလည်းစပင်တွေကိုတွေးလိုက်ရလို့လိုက်ဖမ်းဖို့လုပ်တော့အပေါက်ပိတ်နေတာကြောင့်လွတ်သွားခဲ့တယ်အချိန်နေပြက်စီးသွားခဲ့တဲ့ Haifu ကတော့လီစာရဲ့ကြောင်သားကက်ကိုယာထားတာကြောင့်နောက်ထပ်ပလန်တစ်ခုထပ်လုပ်ဖို့အတွက်ပျော်ရွှင်နေခဲ့တယ်အဆုံးတစ်ချို့ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုချစ်သူတင်ပါတယ်